မှန်တော့ဒါကတော့ဝင်ပေါက်ရှိတယ်အဲ့လိုပဲသူတို့ကထုံးပုံစံလေးကနော်လိုင်ကိုဖျားပုံစံဒီဘက်ကလည်းအဲ့လိုပဲဟိုဘက်ကလည်းတစ်ခုတွေ့တယ်ဟိုဘက်ကလည်းတစ်ခုဒီကလည်းတစ်ခုဟိုဘက်ကလည်းလိုင်ကိုလို့ဖြစ်လာတယ်နော်ဟုတ်လားဟောဒါလေးဖျားလေးကတွေ့တာကျမဗျာအဲ့ဒါအနကူဗျာသူကဟိုဟာတပီးတို့အပေါ်ကဟိုလေးမပါတော့လို့ပြိဋိဘံဆံကြဟိုကကြုတ်လေးရပါလေးရောအဲ့ဒါငွေအဲ့ထဲမှာရွှေရှိတယ်ရွှေထဲမှာစေးတော်ရှိသေးတယ်ဟုတ်လားငကားကိုဖွင့်လို့မရကျွန်တော်ဖူးကျင်တော့ဖူးပြပါမယ်တကယ်တမ်းဆိုတော့ကင်လို့ဆိုပြီးတော့ဒကာကြီးပဲကြပြီသူကလည်းကြည့်အဲ့ဘက်ကလေးဖုန်းနဲ့ဓာတ်ပုံရအောင်အဲ့ဒါဟောပေါ့ဒကာကြီးပဲကင်ပါဦးဇင်းတော်တော့မကင်တော့ကြည့်ပဲကြည့်ရထည့်ပါဆိုဒီစားပေါ်တယ်ဟောကလပ်ပေါ်တယ်ဒါအနကူတဲ့ဟောအနကူပြီးတော့ရှေ့သူမှာတော့ကိုးစုမြောက်တယ်မြန်မာနိုင်ငံတနိုင်ငံလုံးနဲ့ကိုးစုမြောက်ဩဒါကိုးစုမြောက်ဒီမှာဒါအုတ်ခွက်ဩဒါအုတ်30စု30ဩဘယ်အစု30အုတ်ခွက်အဲ့ဒီရရဒါရအဲ့ဟိုဘက်စီဒီရလေဒီဘက်ဒီဟာပြင်စာလောဟာဒီဘက်ကဩပြင်စာလောစီးတော်ကြီးဒီငွေကျုပ်ရွှေကျုပ်နဲ့စီရင်ပြီးတော့ပြန်ပြီးဌာပနာဖို့အပေါ်ကငွေကျုပ်အောက်ကရွှေကျုပ်တော့ဒါတွေကမဆွေးဘူးနော်ငွေကျုပ်ရွှေကျုပ်အဲ့ဒါဘာဓာတ်တော်လားမဟုတ်စေးတော်စီပြီးတော့ခုနပြောရလေစေးတော့ဒီငကားကိုလာတိုက်တယ်စေးရငကားကိုမနိုင်ဘူးလေသူ့တပည့်ကသူ့ဆရာဒီပေါ်ရင်ဆုံးသွားတာသူ့တပည့်ကအဲ့မှာဒီစေးတော်ကြီးကိုရွှေကျုံငွေကျုံနဲ့ဌာပနာပြန်ပြောတာပေါ့တပည့်တော်တကယ်တမ်းဒီရက်ကငကားတန်ဆိုတော့တပည့်တော်လာတိုက်တယ်ဟောပြင်လေမနိုင်အောင်လို့ပေါ်ပေးထားတယ်ပေါ့ဒါပြန်စေးတော်ကြီးပြန်ပွားလာနော်အကူကြီးယူသွားတော့ငကားစေးတော်ကအဲ့လိုကြမှာပေါ့နော်တင်မဟုတ်ဒီဟွာပေါ့ဌာပနာငကားစေးတော်ဌာပနာထဲထည့်လိုက်တာငကားကိုလာတိုက်တဲ့ဆရာရဲ့စီဒါပေမဲ့ဆရာကမနိုင်ဘူးလေဒီပေါ်မှာဆုံးသွားတော့သူ့တပည့်ကမတိုက်ရဲတော့ပဲနဲ့အဲ့ဒီစီကိုလှူလိုက်တာပေါ့ပေးလိုက်ပေးလိုက်အဲ့ဒါရွှေကျုပ်တမဗျာရွှေအစ်စ်ပေါ့နော်အစ်စ်ဗျာဟုတ်လားအေးအလုံးလိုက်လေးဆွဲလာတာအဲ့ဟုတ်လားလုံးလိုက်လေးဒါတပည့်တော့ရမယ်ဆိုတော့အိမ်မပေးတယ်ဟုတ်လားဒီမှာပေးတဲ့တိုင်လည်းရတာပဲမေတော်ကြီးပေါ့တကယ်တမ်းဆိုရင်တော့အေးပေါ့ဒီတပည့်တော်တို့ဒါလည်းဌာပနာပြန်ပြီးတော့ဌာပနာပြန်ထည့်အောင်ဒါလေးနဲ့သိချင်တယ်ဒီမှာအဲ့ဒီမှာတော့ဟုတ်တယ်ဟုတ်တယ်ဒါအုတ်ကပဲဒါဟုတ်ဒါဒီဘက်ကအဲ့ဒီကာရဲ့နေရဲ့နာလေးကဒီပေါ်လေးပါဖုန်းနေရလိုက်ဒါပြင်စာလောဟာသူက5မျိုးကြီးတန်တော့ဟောကြီးတန်တော့5မျိုးပြင်စာလောကကြီးတန်တော့ဒါလေရွှေလဲပါတယ်ဟုတ်တယ်လေကြောက်အဲ့လိုဆိုနာဖတ်တဲ့လူကတော့ဟိုဖြစ်တယ်အောက်ချိန်မှာစာတန်းဟုတ်ကဲ့စာတန်းပါတယ်ခုမှတရားကြည့်မယ်အဲ့ဒါချာရိုက်တယ်အောက်ချိန်မှာဟုတ်တယ်နော်ဟိုကပြူစာကြမှာပေါ့နော်ဘာမှပကံသူကဟိုညောင်ရမ်းလို့ပြောတယ်ဗျဟုတ်လားဒီမှာညောင်ရမ်းဖြစ်ပေါ့ညောင်ရမ်းဖြစ်ပေါ့ပကံဖြစ်တော့ညောင်ရမ်းလို့သူနှစ်ဆက်ပြဖို့များတယ်ပြူနဲ့ဒီအနကူကပြူဒီဟာပကံအဲ့လိုစားရဆရာတော့အဲ့လိုပြောတယ်တပည့်တော်အိမ်မထဲမှာတော့ပြူဖူးရတာပေါ့ဗျာဖူးရတာအခု B9 နဲ့ဟာပြူကြမှာပေါ့ဗျာတလန်းပေါ်လာဦးလေတွေ့လားပေါ်တယ်ဆရာကြည့်ရပေါ်
ကွာဗျာ